အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မာကြီးဒေါ်စုတိုင်ရဲ့2023ခုနှစ်ဆယ်လပိုင်းအောက်တိုဘာလအတွင်းအမည်နာမအခရာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ဖက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေစုပေါင်းမြေတာပို့တာလိုက်ပါတယ်။ကဲကူဆက်လက်ပြီးတော့ဆီယမ်မာကြီးဒေါ်စုစုလိုင်ရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာ။ဆက်တရက်ရှစ်လက်အဲ့တော့ဆီယမ်မာအခုပြောမယ်မိများမှပြောတော့ကန်ချင်မှာဆိုတာအချိန်ကာလအဖြစ်တော်တလင်းလာလာပြေကနေနော်တော်တလင်းလာလာပြေဆိုတာလာပခပြည့်တော့နေ့ကနေစပြီးတော့နောက်တလတာကာလပေါ့နော်။အဲ့ဒီကာလအတွဲအချိန်ကာလအတွင်းထဲမှာရှိနေတဲ့ကံကြမ္မာတွေကိုပြောမှဖြစ်ပါတယ်နော်ဥစွာပထမပြောချင်တာကတနင်္ဂနွေနံနဲ့စတဲ့အမည်ပိုင်ရှင်တွေပါနော်တနင်္ဂနွေနံဆိုတာအာအီအီဥဥအေအဲအဲ့ဒါတွေအားလုံးဟာတနင်္ဂနွေပါအဲ့ဒီတနင်္ဂနွေနံနဲ့စတဲ့အမည်ပိုင်ရှင်တွေနော်အမည်ပိုင်ရှင်တွေအောင်မြင်မှုကောင်းများရမယ်မယ်အဖွင့်လေးကောင်းမယ်အောင်မြင်မှုကောင်းများရမယ်အရေးတကြီးစီစဉ်ထားတဲ့ခရီးများတော့ပြက်ပြယ်ဖို့ရှိတယ်တဲ့เนาะဒါလေးတော့ခရီးစီစဉ်ထားတာတွေပြက်တက်တယ်ဆိုတဲ့သဘောရှိလို့ဒါလေးတော့ကြိုပြီးသတိထားမယ်မိမိအလုံများเนาะကိုယ့်ရဲ့ထုတ်ကုန်တွေအပြိုင်ဆိုင်ပေါ်လာနိုင်တယ်အကိုကထုတ်ကုန်ပစ္စည်းတွေထုတ်လုပ်တယ်ဆိုရင်ဟာငါထုတ်ကုန်တွေကဖောက်တယ်ရမ်းများတာပဲเนาะငါအလုံအောင်မြင်နေဆိုပြီးစိတ်ရင်းလည်းမနေနဲ့တဲ့အခုလိုလာကာလမျိုးဟာထုတ်ကုန်ပစ္စည်းတွေနဲ့ကိုယ့်ရဲ့ထုတ်ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးကိုယ့် need to အပြိုင်ဆိုင်တွေပေါ်လာနိုင်တဲ့အတွက်ကိုကကိုရဲ့အလုပ်ကိုအေးမနေဖို့လုပ်ရဲပေါ့နော်အဲ့လိုပြောချင်တာဖြစ်တယ်အဲ့တော့စီးပွားရေးနဲ့သက်ဆိုင်တဲ့နေရာထိုင်ခင်းအသစ်တွေကိုလည်းပြောင်းလဲရဖို့အကြောင်းတရားဒီလထဲမှာဖြစ်ပေါ်လာဖို့ရှိပါတယ်တဲ့เนาะကျမ်းမာရေးအရတော့ဥကောင်းနဲ့ဆိုင်နဲ့เนาะထိခိုက်မှုတွေဥကောင်းနဲ့သက်ဆိုင်နဲ့အာယုံကျော်ဆိုင်ညာကျမ်းမာရေးတွေကိုတော့ဒီလထဲမှာသတိထားပေးသွားဖို့လိုပါတယ်တဲ့အိမ်အောင်ကြီးရတော့အိမ်အောင်ဘက်ရဲ့ကျမ်းမာရေးကိုလည်းသတိထားဂယုဆိုင်ဖို့လိုတဲ့လာတလာဖြစ်တယ်။အချစ်ရေကံကောင်းပေမဲ့เนาะမကြခဏရံဖြစ်နေတတ်တယ်တဲ့။ဒါလေးတော့သတိထားပါတဲ့။เนาะအဲ့တော့အဲ့ဒီတွင်နေနဲ့စပြုတဲ့အမည်ပိုင်ရှင်တွေအတွက်ဒီလမှာကောင်းတာတွေပို့ပြီးအင်အားကြီးမစေဖို့ဆိုးတာတွေကိုအကအကွယ်ဖြစ်စေဖို့အတွက်ကုသိုလ်ပြုလုပ်ဖို့လည်းညွှန်ပြပေးလိုတယ်။ပြုလုပ်တင်တာကဂန်းငုံညွန့်ငါးညွန့်ကိုတလတာလုံးတော့သီးသန့်ဗန်းအိုတလုံးနဲ့မညှိုးတမ်းပြင်ဆင်ပြီးဖျားရှင်ကိုပူဇော်ရေးကုသိုလ်တစ်ခုကိုပြုလုပ်ပေးသွားဖို့ဖြစ်ပါတယ်။အခုတခါနာဇင်ယာမာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။နော်နောက်တခါတနင်္လာနံနော်တနင်္လာနံနဲ့စရမြေပိုင်ရှင်နေပါတဲ့။တနင်္လာနံနဲ့စရမြေပိုင်ရှင်နေကတော့မျက်နှာစမ်းပွင့်မယ်ဒီလထဲမှာနော်မျက်နှာစမ်းပွင့်မယ်လူချင်းလူခင်ပေါ်လိမ့်မယ်တဲ့။အဲ့တော့ဆရာမပြောချင်တာမျက်နှာစမ်းပွင့်မယ်လူကြည့်လူငယ်ပေါ်မယ်ဆိုရယ်အဟောလေးကိုရထားပြီဆိုရင်ကိုကဘလို့အသုံးချရမလဲဆိုတော့နော်အကြောင်းအရာတစ်ခုခုပေါ့ကိုကမပြောရဲဘူးကိုကရှေ့မထွက်ရဲဘူးဖြစ်နေတဲ့အကြောင်းအရာကိုစိတ်ချယုံကြည်စွာနဲ့သွားပြောလိုက်ပါစိတ်ချယုံကြည်စွာနဲ့ရှေ့ထွက်လိုက်ပါဘာဖြစ်လို့လဲဒီလဟာတနင်္လာနေ့နဲ့အစပြုတဲ့အမိပိုင်ရှင်နဲ့မျက်နှာစမ်းပွင့်မယ်စမ်းပွင့်မယ်ဆိုတာလေဟာမြင်လိုက်ရင်မိန်းကလေးကယောက်ျားလေးကိုယောက်ျားလေးကမိန်းကလေးကိုနှစ်သက်သွားတာအဲ့ဒါမှစမ်းပွင့်တာမဟုတ်ဘူးเนาะဆရာမမကြခဏပြောပြဘူးလေစမ်းပွင့်တယ်ဆိုတာကိုယ့်ကိုမြင်လိုက်တာနဲ့ကြည်လင်တဲ့စိတ်ကိုဖြစ်သွားစေတယ်ကိုယ့်ကိုယုံကြည်မှုစိတ်ဖြစ်သွားတယ်ကိုယ့်ကိုချစ်ခင်တဲ့စိတ်ဖြစ်သွားတယ်เนาะဒါကြောင့်မလို့ကိုယ့်ကိုချစ်ခင်တဲ့စိတ်ဖြစ်တဲ့အတွက်ကိုပြောတဲ့စကားကို तू လက်ခံနိုင်တယ်เนาะကိုပြောတဲ့စကားသူ့ရင်ထဲကိုရောက်တယ်ဒါကြောင့်မလို့အသုံးချမှုမှာအဲ့လိုလေအသုံးချသွားဖို့လိုတဲ့စမ်းပွင့်တယ်ဆိုတဲ့လူကြီးอ่ะเนาะအဲ့တော့နောက်တစ်ခါဂျေလန်းခยีသွားရလိမ့်မယ်နော်ဂျေလန်းခကြီးအခုချိန်ကာလမှာတော့ဂျေလန်းခကြီးဆိုတော့တော်တော်ရှားတဲ့ခကြီးပေါ့နော်ကုံချောင်းနေသွားတယ်ဒါမှမဟုတ်ရင်လည်းလေချောင်းကသွားကြတာများတယ်ဂျေလန်းခကြီးကတော့တော်တော်လေးဆရာမအခုနောက်ပိုင်းမှာမကြားဘူးတလောက်ပဲနော်ဒါပေမဲ့သူကတော့ဂျေလန်းခကြီးသွားရမယ်တဲ့နောက်တစ်ခုဖြစ်နိုင်တာကတော့တင်မောသားတွေနော်တင်မောသားတွေတင်မောထွက်ရင်တော့ဒါဂျေလန်းခကြီးဖြစ်တာပေါ့နော်အယောင်းဝယ်သမားတွေကငွေကြေးအခက်ခဲကြတဲ့ကနေအမျက်အစွန်းနေရလိမ့်မယ်တဲ့အဲ့တော့အယောင်းဝယ်သမားတွေဖြစ်မယ်ဆိုရင်တော့တဲ့နော်အယောင်းဝယ်သမားဖြစ်မယ်ဆိုရင်တော့ तू ကငွေကြေးအခက်ခဲတော့ရှိတယ်ဒါပေမဲ့အဲ့လိုရှိနေတဲ့အခက်ခဲကြားတဲ့ကပဲဘာဖြစ်မလဲဆိုတော့ तू အမျက်စွန်းနေအများကြီးရလိမ့်မယ်တဲ့နော်အဲနောက်တစ်ခါအဲ तू ကဘာပြောလဲဆိုတော့ပညာရေးနဲ့
ปัญญายิสัญญาไกษยัตติဆိုရင်เนาะတဲ့เนาะปัญญายิสัญญาไกษยัตติဆိုတော့တမိလမ်းရပြီလို့ဖြတ်သွားတယ်ကြည့်ปัญญายิสัญญาဒီမှာဒီမှာปัญญายิสัญญาไกษยัตติเนี่ยပတ်သက်ရင်เนาะနှစ်ကြော့ပြန်စူးစမ်းရလိမ့်မယ်เนาะနှစ်ခါပြန်စူးစမ်းရလိမ့်မယ်အဲ့တော့တကယ်လို့ปัญญายิสัญญาไกษยัตติเนี่ยပတ်သက်ပြီးတစ်ချိန်မှာ ကိုယ့်ဘက်ကအားနဲ့ချက်ဖြစ်သွားပြီဆိုရင်စိတ်ကမကြနဲ့ကန်တရားမဟုတ်ဘူးနှစ်ချိန်ကြိုးစားဖို့ရှိလို့ဒုတိယချိန်မှာအောင်မြင်မယ်ဆိုတာလုံးဝယုံကြည်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ဒီဘခရီးကိစ္စများအချိန်အနည်းငယ်နောက်ဆုတ်သွားတတ်တဲ့အချိန်ရှိတယ်လို့လည်းဖော်ပြထားပါတယ်အစားအသောက်မှာပြီးသွေးတိုးမယ်နော်သွေးတိုးမယ်နောက်မျက်လုံးနဲ့သက်ဆိုင်တဲ့ကျန်းမာရေးကိုလည်းဓာတိထားရမယ်တ
နော်တရားနဲ့တရားနားလည်မှုတွေတာကြီးဖြစ်ပေါ်စေတတ်ပါတယ်တဲ့အချစ်ရည်ကတော့နော်ကောင်းမွန်တယ်ဘလို့ကောင်းမွန်လဲဆိုတော့အချစ်ရည်ကနေအိမ်အောင်ကြီးကိုပြောင်းလဲစီစဉ်တာကြီးဖြစ်ပေါ်လာဖို့ရှိတယ်လို့တွေ့ရပါတယ်တဲ့အဲ့တော့ကုသိုလ်အနေနဲ့ပြုလုပ်တဲ့နာကတောက်ကြနေနဲ့နဲ့ပါဂန်ကောဘင်ကိုရေလောင်းပြီးနော်သရဝါရီကိုမြတ်တာပို့တဲ့မြတ်တာကုသိုလ်တစ်ခုကိုပြုလုပ်ပေးပါတဲ့တောက်ကြနေနဲ့နဲ့ဖြစ်နိုင်ရင်တော့တလတာလုံးတလတာလုံးဆိုတော့အခုလာပြေကနေနောက်လာပြေမတိုင်ခင်တလတာလုံးမှာနော်တောက်ကြနေအပတ်စဉ်တောက်ကြနေနဲ့နဲ့တိုင်းဂန်ကောဘင်ကိုရေလောင်းပြီးဂန်ကောဘင်ဆိုတော့တိတ်တိတ်ဖြစ်ဖြစ်ကြီးကြီးဖြစ်ဖြစ်ရတယ်ကြည်လောင်းပြီးတော့တတော်ရီအောင်လုံးကိုမြစ်တာပို့တဲ့မြစ်တာအစီအစဉ်လေးတစ်ခုကိုပြုတ်လုပေးသွားပါ။နောက်အင်္ဂါနဲ့ねစတဲ့အမိပိုင်ရှင်နေ။အင်္ဂါနဲ့ဆိုတာစားလုံးစားလိမ့်ဇာခွဲဇာမစိညနော်။အင်္ဂါနဲ့ねစတဲ့အမိပိုင်ရှင်တွေအလုတ်ကိုင်းအပြောင်းအလဲအလုတ်နေရအပြောင်းလဲတွေဖြစ်ဖို့ရှိပါတယ်တဲ့။နော်အလုတ်ကိုင်းပြောင်းလဲဆိုတာမတူတဲ့အလုတ်ကိုပြောင်းလဲသွားတာ။နောက်တစ်ခုကအဲ့ဒီလိုလဲဖြစ်နိုင်သလိုဒီအလုတ်ကိုပဲနောက်နေရပြောင်းပြီးလောက်ရတာမျိုးတွေလည်းဖြစ်နိုင်ပါတယ်တဲ့နော်ပြိုင်ဘက်များတဲ့ကာလဖြစ်တယ်နော်ပြိုင်ဘက်များတဲ့ကိုယ့်ရဲ့ကိုယ်ပိုင်စီးပွားလုပ်ငန်းဆိုလဲပြိုင်ဘက်များမယ်ပေါ့နော်အဲ့တော့ဟိုဝန်ထမ်းဆိုရင်လည်းပဲကိုယ့်ရဲ့ဝန်ထမ်းအတိုင်းအဝိုင်းမှာပြိုင်ဘက်တွေများလာမယ်လာဖြစ်ပါတယ်နော်အိမ်ချမ်းမြေအယောင်းဝယ်လုပ်တဲ့သူတွေမှာအယောင်းမှားအဝယ်မှားရှိနိုင်တဲ့အတွက်သတိထားပါတယ်အဲ့တော့အင်္ဂါနဲ့နဲ့စတဲ့သူတွေဟာဒီလတဲမှာနော်တလတာကာလမှာဝယ်တဲ့အခါမှာလည်းသတိထားရမယ်။ကြောင်းတဲ့အခါမှာလည်းသတိထားရမှာဖြစ်ပါတယ်။ယရဏကုံသေးတွေဆိုရင်တော့တန်မိုးကြီးပစ္စည်းတွေကနေအမျက်အစွန်အများကြီးရမယ်နော်။ခုနကအိမ်ချမ်းမြေကြတော့ရောင်းမအဝယ်မှားလို့သတိထားရမယ်ဆိုပေမဲ့အင်္ဂါနဲ့နဲ့အစပြုတဲ့အမိပိုင်ရှင်တွေဟာယရဏကုံသေးတွေဖြစ်မယ်ဆိုရင်တော့အမျက်အစွန်အများကြီးရမယ်ဒါပေမဲ့သတိထားမယ်နော်တဲ့။ဘာပြောချင်တာလဲဆိုတော့ဂျားလူကြောင့်ဆုံရှုံတတ်တာလည်းရှိပါတယ်။ဂျားလူဆိုတော့ကိုကိုရောင်းပေးတဲ့လူဒါမဟုတ်မဟုတ်ဂျားကကုညီပေးတဲ့လူဂျားကပစ္စည်းအပေးယူပြုလုပ်ပေးတဲ့သူအဲ့ဒီလိုလူတွေရဲ့အားနည်းချက်ကြောင့်လည်းပဲကိုမှဆုံရှုံမှုတွေရှိနိုင်လို့ဒါကိုတော့သတိထားမှာဖြစ်တယ်တဲ့။စွမ်းရင်သုံးပစ္စည်းများမဝယ်တဲ့ကာလဖြစ်ပါတယ်တဲ့နော်။စွမ်းရင်သုံးပစ္စည်းများလို့ပြောတဲ့အတွက်ကြောင့်တယ်လီဖုန်းကနေစပြီးတော့နောက်ဆုံးပဲ guest me ပို့အထိပေါ့နော်အကုန်လုံးစွမ်းရင်သုံးပစ္စည်းများပေါ့နော်တန်မိုးကြီးကြီးပေးပြီးမဝယ်သင့်တဲ့ကာလဖြစ်ပါတယ်အဲ့တော့အိမ်အောင်ရေးနဲ့ပတ်သက်ရင်နော်အိမ်အောင်ရေးနဲ့ပတ်သက်ရင်အင်္ဂါနဲ့အစပြုတဲ့သူတွေကအိမ်အောင်ရေးမှာအနှောက်အယှက်ဝင်စေတတ်တာဖြစ်တဲ့အတွက်ကြောင့်နော်တဦးနဲ့တဦးတိုင်းမင်းဆွေးနွေးပြီးနားလည်မှုယူပြီးနေထိုင်သွားရမယ်တယောက်နဲ့တယောက်နားလည်မှုအပြည့်နဲ့နေထိုင်သွားသင့်တယ်ကာလဖြစ်ပါတယ်เนาะအခြေရေးကတော့ကံကောင်းလိမ့်မယ်တဲ့เนาะအဲ့တော့မကြသေးတဲ့သူတွေအခြေရေးပဲเนาะအခြေရေးနဲ့သက်ဆိုင်နေတဲ့သူတွေကတော့ကံကောင်းမဲ့လဖြစ်ပါတယ်ဒါပေမဲ့ကျမ်းမာရေးအရတော့ဒီလဟာအင်္ဂါနယ်နဲ့စပြုတဲ့သူတွေဟာနှလုံးအားနေတဲ့ဝေဒနာပေါ်ပေါက်လာဖို့ရှိတယ်ယောဂမဟုတ်ဘူးเนาะနှလုံးအားနေစီတတ်တယ်လို့တွေ့ရပါတယ်ဒါကြောင့်အင်္ဂါနယ်နဲ့စပြုတဲ့ပုံကိုတည်းနော်ကုသိုလ်ပြုလုပ်ရမှာကမလုပ်တဲ့တည်းဆိုတော့စူးပါတဲ့နှင်းစီအနိယောင်ကိုအင်္ဂါနေ့တိုင်းမိမိအိမ်ဖျားကျောင်းတော်မှာဖျားရှင်ကိုတိတက်ပန်းအိုတစ်လုံးနဲ့ပူဇော်ဖို့ဖြစ်တယ်။အဲ့တော့အပွင့်အရေအတွက်မလိုပါဘူးမိမိသရာရှိတယ်လို့မိမိအစဉ်ပြေတယ်လို့အရေအတွက်တိုင်းပူဇော်ဖို့ပြုသွားဖို့ဖြစ်ပါလိမ့်။အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟ
ဟောတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာဘောရုနယ်နဲ့စရတဲ့အမိပိုင်ရှင်ဘောရုနယ်နဲ့စရတဲ့အမိပိုင်ရှင်တွေကအလောက်အဟောင်းတွေကိုပြန်လှုပ်ဖို့အခွင့်အရေးရလာနေတယ်အချို့ကဟာအဲ့ဒီလှုပ်ကွာငါလှုပ်ခဲ့တော့ကတော်တော်စင်ကြယ်တယ်အဲ့ဒီလှုပ်လေးတာပြန်လှုပ်ရရင်ကောင်းမယ်ကွာလို့တန်းတာနေတဲ့သူမျိုးရှိခဲ့မယ်ဆိုရင်တော့အဲ့ဒီလိုအလောက်အဟောင်းတွေပြန်လှုပ်ရမယ်အခွင့်အရေးတ
အဲ့ဒါတွေကဘုရုဏံမှာအဲ့ဒီအက္ခရာတွေနဲ့အစပြုထားတဲ့အမိပိုင်ရှင်တွေဖြစ်ပါတယ်နော်အမိပိုင်ရှင်တွေဖြစ်ပါတယ်အလုပ်ဟောင်းတွေပြန်လုပ်ခွင့်ရမယ်တဲ့ပြီးတော့အကျိုးတူအလုပ်တွေအောင်မြင်လိမ့်မယ်နော်စတူရှယ်ယာလောက်တာအကျိုးတူလောက်တာအဲ့ဒီအလုပ်တွေဆိုရင်တော့အောင်မြင်မှာပါတဲ့ပြပခီးစင်အစီစဉ်ရှိတဲ့လူတွေဟာကိုမှန်းထားတဲ့အချိန်ကာလထက်စောပြီးတော့ခကြီးဖြစ်သွားလိမ့်မယ်ဒါကြောင့်ဘုရုဏံနဲ့အစပြုထားတဲ့အမိပိုင်ရှင်တွေဆိုရင်တော့နော်ပြပနိုင်ငံခြားခီးတွေကိုစီစဉ်ထားတဲ့ဆိုရင်မိမိစီစဉ်ထားတဲ့နေ့ရက်ထက်စောနိုင်လို့ရပါတယ်ကွာဘယ်နေ့မှပါဆိုတဲ့အခြေအနေနဲ့စိတ်အေးအေးမနေပါနဲ့အဲ့ဒီထက်စောပြီးခီးစင်ဟာရုတ်တရက်ဖြစ်ပေါ်လာနိုင်တဲ့အတွက်ကြောင့်အကုန်လုံးအလုံးစုံကိုပြင်ဆင်ထားဖို့လိုအပ်ပါတယ်နော်နော်လက်ရှိအလုံးနဲ့တွဲလုပ်ဖို့အလုံးအသစ်ပေါ်ပေါက်လာနိုင်တယ်တဲ့နော်ခုနကထိတ်ဆုံးကပြောခဲ့တယ်အလုတ်အဟောင်းတွေကိုလည်းပဲပြန်ပြီးလုပ်ရဖို့အခွင့်ရရမယ်လို့ပြောတယ်လို့အခုဒီတစ်ခါမှာတော့လက်ရှိအလုတ်နဲ့လက်ရှိအလုတ်ဆိုတာအခုလုပ်နေတဲ့အလုတ်ရှိမယ်ဆိုရင်အဲ့ဒီအလုတ်နဲ့တွဲရဒီအလုတ်ကိုဖြုတ်ပြီးနောက်အလုတ်ပြောင်းတာမဟုတ်ဘူးเนาะဒီအလုတ်နဲ့တွဲပြီးတော့ကိုလုပ်ဖို့အခွင့်ရရမယ်နောက်ထပ်အလုတ်အသစ်တစ်ခုကိုလည်းပဲရနိုင်တယ်ပြောရရင်တော့ဗုဒ္ဓနာနဲ့အစပြုတဲ့သူတွေကအလုတ်နဲ့ပတ်သက်တဲ့ကံတော့ဒီလထဲမှာအတော်ကောင်းတယ်အဲ့တော့ပညာရေးကောင်းမွန်တဲ့ကာလဖြစ်တယ်เนาะပညာသင်နေတဲ့သူတွေဆိုရင်လည်းနော်လူငယ်လူကြီးလူလက်အားလုံးပေါ့နော်ပညာသင်ကြားနေတယ်ဆိုရင်ပညာရေးနဲ့ပတ်သက်ပြီးတော့အထူးကောင်းမွန်တဲ့လဖြစ်တယ်။ဟောခဏလေးနော်ဆက်မရှိတော့လိုက်ဉာဏ်ရည်နဲ့ပတ်သက်ပြီးအထူးကောင်းမွန်တယ်ဆိုတဲ့ပုံစံကိုနားလည်ရမှာကစာမေးပွဲဖြည့်ရင်ဒီလိုအချိန်ကာလတွေစာမေးပွဲအောင်ဖို့တွေ့နောက်တစ်ခုပညာရည်နဲ့ပတ်သက်ပြီးတော့လည်းပဲဝင်ခွင့်ဖြည့်တာတို့နော်ဒါတွေဆိုရင်လည်းပဲသူကအောင်မြင်ဖို့နော်ဝင်ခွင့်ရဖို့တွေ့ကူတယ်ကျောင်းလျှောက်ရင်လည်းကျောင်းရဖို့တွေ့ကူတယ်နော်အဲ့ဒီလိုမျိုးကိုဆိုလိုတာဖြစ်တယ်အဲ့တော့နောက်တစ်ခါအိမ်အောင်ရေးအညကြည့်မယ်ဆိုရင်လည်းအိမ်အောင်ဘက်ကမိမိထက်အသက်ကွာပြီးကြီးနေသူဖြစ်တယ်ဆိုရင်တော့တဲ့ကျဲမာရေးကယူဆိုင်ပေးရမယ်တဲ့ကိုယ့်ရဲ့အိမ်အောင်ဘက်အိမ်အောင်ဘက်ဆိုတာခင်မုန်းကိုပြောတာလည်းမဟုတ်ဘူးဇနီးကိုပြောတာလည်းမဟုတ်ဘူးเนาะဗုဒ္ဓဟူးနံနဲ့အစပြည့်တဲ့သူဟာအမျိုးသားဖြစ်ရင်ဇနီးအမျိုးသမီးဖြစ်ရင်ခင်မုန်းကိုညီညွတ်တာဖြစ်ပါတယ်เนาะအဲ့တော့ကျဲမာရေးကယူဆိုင်ရမယ်အချစ်ရေးအောင်မြင်မယ်တဲ့နော်အခြေရင်းနဲ့ပတ်သက်ရင်တော့အောင်မြင်မှာဖြစ်ပါရဲ့တဲ့ကျမ်းမာရေးရတော့အာသီးရောင်နာနဲ့လေချောင်းနာတာလိုဖြစ်နိုင်တယ်ဒါကတော့သတိထားဖို့လိုပါရဲ့တဲ့နော်နောက်တစ်ခါအဲ့ဒီဗုဒ္ဓနာနဲ့အစပြည့်တဲ့သူတွေရဲ့နော်ကိုယ့်တို့ပြုတဲ့နဲ့အချက်ကတော့ဗုဒ္ဓနေ့တိုင်းစွန်းကတ်လှူပြီးအချိုးပွဲအနေနဲ့ရွှေထမင်းတပွဲကိုပြင်ဆင်ပြီးကတ်လှူဖို့ဖြစ်ပါရဲ့ရွှေထမင်းဆိုတာသိကြနော်ကောင်းမြင်းရွှေထမင်းကိုပြောတာပါအဲ့တော့အဲ့ဒါကိုကတ်လှူရမှာပါတဲ့ဂျာသာရီနိုင်နဲ့စတဲ့အမည်ပိုင်ရှင်ဂျာသာရီနိုင်နဲ့စတဲ့အမည်ပိုင်ရှင်တွေဆိုတာကပဖဘဘမပါသောဖောက်ထုတ်ဗတ်ချိုက်ပါကုန်းမနော်အဲ့ဒါတွေနဲ့စတဲ့အမည်ပိုင်ရှင်တွေကဂျာသာပရိနိုင်နဲ့စတဲ့အမည်ပိုင်ရှင်တွေဖြစ်ပါတယ်နော်အဲ့ဒီအမည်ပိုင်ရှင်တွေကခရီးမကြခဏသွားနေရလိမ့်မယ်တဲ့ဒီလထဲမှာနော်မကြခဏခရီးသွားရမယ်လတလဖြစ်တယ်တဲ့နော်အဲ့တော့ရရင်ရှိတဲ့ငွေတွေလည်းဝင်လာလိမ့်မယ်တဲ့ဟာတကယ်ကောင်းတာပဲနော်တချို့ရရဖို့တော့ရှိတယ်လက်ထဲကိုရောက်မလာဘူးစောင့်နေရတယ်ပေါ့နော်အဲ့ဒီလိုလူမျိုးတွေရရင်ရှိတဲ့လူတွေဝင်လာလိမ့်မယ်အိမ်ပြောင်းရွှေ့ကိစ္စတွေအိမ်ချမ်းမြေရောင်းဝယ်ကိစ္စတွေအဆင်ပြေလိမ့်မယ်နော်မိမိကိုယ်တိုင်ကကိုယ်အိမ်ကိုရောင်းမယ်အခြားအိမ်အစ်စ်ဝယ်မယ်ဘယ်လိုဟာမျိုးတွေပေါ့နော်အဲအဲ့လိုဟာမျိုးတွေလည်းအောင်မြင်မယ်တဲ့နောက်တစ်ခုကဟိုကိုကိုတိုင်ကစီးပွားရေးရအိမ်ချမ်းမြေရောင်းဝယ်လုပ်တယ်ဆိုရင်လည်းပဲကြာသာပရိနေနဲ့စတဲ့လူတွေကဒီလမှာအောင်မြင်မှုရှိမှာဖြစ်ပါလေတဲ့
လူမျိုးချားများနဲ့လှုပ်ဆောင်ရတဲ့အလုပ်တွေဆိုရင်ပေါ်ပြီးကောင်းမွန်တဲ့အောင်မြင်မှုကိုရရှိမှာဖြစ်ပါရဲ့။နောက်နောက်ကိပါခရီးရုပ်တရက်ပေါ်လာလိမ့်မယ်တဲ့။နော်ဂျာတာရင်းနဲ့စပြုတ်တဲ့တွေဟာနိုင်ငံရေးချားခရီးရုပ်တရက်ကိုပေါ်ပါလာပေါ်ပေါက်လာလိမ့်မယ်တဲ့။ရုပ်တရက်လို့ပြောတဲ့အတွက်သူကြိုးပြီးပြင်ဆင်ထားတာမဟုတ်ဘူးပေါ့နော်။ဒီလားရဲမှာခီးသွားရမယ်နိုင်ငံခြားခီးန
မယ်ဆိုလိုတာကမထင်မှန်ပဲငိုဝင်တာမဟုတ်ဘူး तू ပြင်ဆင်ထားတဲ့အလုပ်ဒါပေမဲ့ပြောရင်တော့ तू ပြင်ဆင်ထားတဲ့အလုပ်အောင်မြင်တယ်ပေါ့နော်ဒါကြောင့်မလို့ငွေဝင်လိမ့်မယ်ပညာရေးကိစ္စတွေကအခုညီယူပြီးမှအောင်မြင်လိမ့်မယ်အဲ့တော့ပညာရေးကိစ္စတွေနဲ့ပတ်သက်ရင်တော့ဒီဂျာတာရီနိုင်ငံစားပြတဲ့လူတွေသတိထားမှာပါလဲဆိုတော့ရပါတယ်ငါဒီအပိုင်းကိုငါကျွမ်းကျင်တယ်ငါလုံးလို့ရတယ်ဘယ်သူမှအကူအညီတောင်းဆရာမလို့ဘယ်သူရှင်ရမှအကြံဉာဏ်ယူဆရာမလို့ဘူးဆိုတဲ့ပုံစံနဲ့မသွားပါနဲ့တဲ့ကိုဘလောက်ပဲကျွမ်းကျင်ထားတယ်ပဲဖြစ်စေတဲ့ပညာရေးနဲ့ပတ်သက်ပြီးဆိုရင်တော့တဲ့နော်ပညာသင်ကြားခြင်းပဲဖြစ်ဖြစ်နော်မိမိကသင်ကြားပေးတာပဲဖြစ်ဖြစ်မိမိကသင်ယူတာပဲဖြစ်ဖြစ်နော်ဆရာမပညာရေးလို့ပြောရင်အဲ့လိုနားလည်ပေးပါတိုးတယောက်ရှိကနေမိမိထက်နားလည်တတ်ကြမ်းသူမိမိရဲ့ဆရာသမားနော်အဲ့လိုလိုအကြံဉာဏ်ပေးနိုင်တဲ့ပုံကိုဒီရှိမှာအခုညီယူပြီးရင်နော်အဲ့လိုလိုအခုညီတွေကနေပဲမိမိအတွက်အထင်ကောင်းမရှိအောင်မြင်မှုကိုဖြစ်စေမှာဖြစ်ပါလေတဲ့နော်နောက်တစ်ခါအိမ်အောင်တွေအိမ်အောင်တွေကအထိုးချစ်ခင်မျက်နှိုးမဲ့အထိုးချစ်ခင်မျက်နှိုးမဲ့အချိန်ဖြစ်တယ်တဲ့နော်အဲ့တော့အိမ်အောင်တွေအတွက်အိမ်အောင်ဘက်ကအထိုးချစ်ခင်မျက်နှိုးမဲ့အချိန်ဖြစ်တယ်တဲ့အဲ့တော့အမျိုးသမီးဖြစ်ရင်မျိုးသားကကေမွန်တဲ့ကအထူးကိုချစ်ခင်မြတ်နိုးမှာเนาะအဲ့တော့အမျိုးသမီးဖြစ်ရင်လည်းအမျိုးသားကချစ်ခင်မယ်အမျိုးသားဖြစ်ရင်အမျိုးသမီးအိမ်အောင်ဘက်ကချစ်ခင်မြတ်နိုးမယ်အဲ့တော့ဇနီးမယားခင်မွန်မယ်ချစ်ခင်မြတ်နိုးတာဘာဆန်းလို့လဲမဟုတ်ဘူးဒီလိုပေါ်ပေါက်လာတယ်ဆိုတာဘာကိုပြောချင်တာဆိုတာအခြားသောအချိန်ကာလတွေထဲထူးထူးခြားခြားကြီးကိုเนาะတစ်ခါတလေဖြစ်တတ်တယ်လေအမလေးထူးခြားနေလိုက်တာရှင်ဘလူမြန်းဖြစ်နေတာပါလေအဲ့เนาะဒီလိုလေးမေးရတဲ့အခြေအနေမျိုးတွေပေါ့နော်ဒါခရိုင်းနဲ့မတူဘူးကိုယ်ကိုပြီးတော့ဂယုဆိုင်နေတာမျိုးတွေနော်အဲ့ဒါမျိုးလေးတွေကိုသတိတရအမှတ်တရလေးတွေလောက်တာမျိုးတွေဒါတွေပေါ်ပေါက်လာမြဲတဲ့ပြောစရာကောင်းတာပေါ့နော်အိမ်အောင်ရေးမှာအိမ်အောင်ဘက်ရဲ့ချစ်ခင်မျက်နှာမျိုးကိုပို့ရတဲ့အချိန်ဆိုတော့နော်အဲ့ဒါမဲ့ချစ်သူရေးစားတွေနဲ့ပတ်သက်ရင်တော့အချစ်ရေးမှာတယောက်နဲ့တယောက်ဟာတဲ့သဘောထားတွေလွဲနေလိမ့်မယ်ငါကဒါဖြစ်ချင်တယ်ဆိုတော့ तू ကမဟုတ်ဘူးအဲ့ဒါမကောင်းဘူးပေါ့ညင်ညခုံရတာမျိုးတော့ရှိနေတော့တဲ့အချစ်ရေးမှာနော်ကျမ်းမာရင်းနဲ့ပတ်သက်ရင်တော့1 byte နဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုတတိထားပေးဖို့လိုပါတယ်တဲ့နော်တလလုံးတလလုံးနော်သူကတလလုံး1 byte နဲ့ပတ်သက်တဲ့ကျမ်းမာရေးပြဿနာတော့ကြာရင်လေထိုးတာတော့ကြာအစာမကြေတာစသဖြင့်ပေါ့နော်တော့ကြာဝင်းပြက်တာပေါ့နော်အဲ့လိုမျိုးတွေဖြစ်ပေါ်စေတတ်တယ်တဲ့အဲ့ဒါကိုတော့တတိထားရမှာပါတဲ့ဒါကြောင့်မလို့ကဂျာတာရီနိုင်တဲ့အစာပြည့်ရဲ့ပုံကိုဒီအတွက်ပြုတ်လုတဲ့နဲ့တလတာကုသွားပါလဲဆိုတော့တလတာလုံးနှင်းစီနဲ့ပြင်ဆင်တဲ့စီမီကိုညစဉ်ညတိုင်းပူဇော်ပါတဲ့เนาะစီမီးခွက်ဘယ်နှစ်ခွက်ရလို့ရေအတွက်မလိုပါဘူးတစ်ခုတည်းလဲရတယ်သုံးခုတည်းရတယ်မိမိအာရုံရှိတယ်လို့လုပ်ပါဒါပေမဲ့တလတာလုံးညတိုင်းညတိုင်းပူဇော်ပါတဲ့ဘာနဲ့လဲဆိုတော့စီမီးခွက်ကနှင်းစီထည့်ပြီးတော့ဆောင်ရွက်ဖို့ဖြစ်ပါတယ်เนาะအဲ့ဒီပူဇော်မှုလေးကိုပူဇော်ပေးပါတဲ့အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာနောက်တောက်ကြနေနဲ့စတဲ့အမိပိုင်ရှင်နေတောက်ကြနေနဲ့စရဲဆိုတာတဟာနော်တောက်ကြကတော့အက်ခရာနော်ကြီးတော်တော်နဲတယ်တနဲ့စတာဟာနဲ့စတာပေါ့နော်အဲ့ဒီပုံကိုယ်လေးကအိမ်မြေပိုင်ဆိုင်မှုအသက်ရမဲ့ချိန်ကာလဖြစ်တယ်တဲ့နော်အိမ်ပိုင်ဆိုင်မှုပြင်ဆင်ထားတယ်ဆိုရင်လည်းတကယ်ကိုဝယ်ဖြစ်နေတယ်ပေါ့မြေဝယ်ဖို့ကြံစည်နေတယ်ဆိုရင်ဒီလထဲမှာတကယ်ကိုဝယ်ဖြစ်နေတယ်ပေါ့နော်ဒီလိုမျိုးအိမ်မြေပိုင်ဆိုင်မှုအသက်ရမဲ့ကာလဖြစ်ပါတယ်တဲ့အခြေကဲတူတူယောက်ရဲ့ထူးထူးခြားခြားအကူအညီကိုရလိမ့်မယ်အဲ့တော့အချိကဲအကူအညီကိုရတယ်ဆိုတာလောက်မှမဟုတ်ဘူးသူကထူးထူးခြားခြားအကူအညီရမယ်လို့ဆိုတယ်အဲ့တော့ထူးထူးခြားခြားလို့ပြောတဲ့အတွက်အဲ့ဒီအကူအညီကြောင့်သူ့မှာကြီးမားတဲ့အပြောင်းလဲတစ်ခုပြောင်းလဲသွားမှာအဲ့ဒါကိုထူးထူးခြားခြားအကူအညီလို့ပြောတာเนาะဒါကြောင့်မလို့တောက်ကြနေတဲ့အစပြုတဲ့လူတွေဟာเนาะအချိကဲတွေနဲ့ပတ်သက်တဲ့ကိစ္စတွေကိုအပြစ်ခါပြုတ်မထားနဲ့ကိုလိုအပ်တဲ့အချိန်မှာအချိကဲတွေကကိုယ့်ကိုမျက်စိတောက်တောက်ကြည့်ပြီးဘာလိုအပ်လဲဆိုတာကိုကြည့်ပြီးတော့လိုအပ်တာနဲ့သူတို့အကူအညီလာတော့မှာဒါကြောင့်မလို့သူတို့လာမဲ့အကူအညီကိုကိုကအစင်သင့်စောင့်ကြုံနေနိုင်မှုအတွက်အကြီးအကဲတွေနဲ့ပတ်သက်ပြီးတော့เนาะကိုကပော့ပော့တန်တန်မနေပါနဲ့အထူးကအဓိကအားဖြင့်တော့အကြီးအကဲဆိုတာကိုယ့်ရဲ့ဆရာသမားတွေကိုယ့်ရဲ့မိဘတွေ
Nó có gọi chân nhận bí nì rè bố gồ rì sát tập hiện mò. Ở đó, cá vầy nhau lông ngán nì nè, bì bó gà lông ngán nì lông kè lì xù nhé nó rì. Tao chân nhận nè sát rì nì bàn chân nè nó, cáng lì mè rì. Nó cá vầy nhau lông đá, bì bó gà, chất xì rì yáu ngùi lông kè lì xù nhé nó rì. Nó, à khu yáu lạ tế, lạ rì mà rò. Nó, ồ, xe mà xin là bà rì bì bó gà lông ngán nì yáu ngùi cáng mè xù rà rò, tà bà vá chá bà rì lù, bà phí lù lì xù rò. ว่าทรัพย์จอมเองสิรอเนาะโอ้ไอ้น้องพี่จอมเองสิรอปีบอกอะไรไว้จ้าลูกยาวไว้ก็มาทำไมไม่ก้าวไว้ยังต้องมาดีเลยเว้ยตัวอันลูกเช่นเนาะจิลูกเยอะเลยแต่ส่วนวันต่างเสียบ่เนาะนั่นแต่คู่กันสกัดย่อเอาไหมโกรธสกัดย่อพี่ลูกเตะลูกเตะกูช่วยพี่ลูกเตะมาเองเนาะดีละฮะกูเยอะเลยสกัดย่อเอาไหมแล้วแต่เจ้ายาวไว้ต้องมาเลยเนาะจ้ากัน กูสเลยลูกไปเรื่อยๆแต่ไอ้ลูกนิวรีเนี่ยตัวกูโจ๊บใช่ไหมลาบใช่ไหมเลยเต้าจันเนี่ยสามปีการเรียนเนี่ยเนาะสามปีวิลูกเด็กลูกเด็กกูไปเรื่อยๆใช่ไหมลูกเด็กเนี่ยเออกูลูกเด็กเออค่ะสามปีเราเล็บใช่ไหมเล็บใช่ไหมส่วนยังเอามาเออกูเรียนสามปีเราลูกจ้าฮะลูกกูไปเรื่อยๆตื่นเช้าเอาเงินเสียมาใช่ไหมลูกสุราใช่เนาะนี่เป็นยังไงอ่ะจับเป็นยังไงยังไงอาจจะเป็นยังไง เนาะนี่เป็นอะไรเนี่ยใส่เนี่ยแต่เป็นเอาจะเอาผิวไปหรอตีนจ้าระเพี้ยเนาะก็ว่าตีนจ้าปีระเพี้ยก็ว่าตีนอยู่ระเพี้ยถ้าเรียนไปแต่ปีละก็จะเปลี่ยนไหมอะไรนี่เป็นอะไรใส่เนี่ยแต่เป็นอะไรจริงเนี่ยแล้วด้วยเราสองนี่เลยส่วนใหญ่เลยไปอะไรตัวเบี้ยฮะทีละฮะจะเปลี่ยนไหมละเพี้ยเลยเนาะน้าเอาน้องยังก็รู้เอาน้องเป็ดแทนมาแล้วสองของยามเนี่ยเราจะรับเข้าไปเลยเนาะเอาน้องเป็ดแทนมาหรือเปล่าเลยด้วย แต่เสียมาเจอเราไม่ใช่เราอารมณ์น่าเลยแต่เจ้าบาลีเนี่ยมีด้านส่วนมีด้านสิ่งก็เนาะแล้วสองก็ได้สิบบาลีเนี่ยเนาะอ่ะเชื่อเราอ่ะเชื่อเราอ่ะเชื่อติดเนี่ยตัวบาลีเนี่ยเนาะด่าเราก็ว่ากูน่าเลยจีบ้าอ่ะเชื่อติดเนี่ยตัวบาลีเนี่ยเนาะอ่ะเชื่อเสียมาหัวบุเนาะอ่ะเชื่อติดเนี่ยตัวบาลีเนี่ย เจ้ามาเยียร์เราตั้งใจเนี่ยสาบจุดเด็ดตัวเด็กเราข้านาดาอาเจาะเสร็จเลยอะไรก็ที่ตลาดเราตัดริทาบาร์เลยได้จังเจ้ามาอีมาดิลูกย้อนไปส่วนใหญ่ที่ลาเรามาตัดริทาเมเลสโรเนาะก็ขนาดกูเนี่ยมันในมันนี่สิ่งหายก็เตรียมบูรามาอะไรตัดริทาเมเนาะน่าจะข้าขยี้ตัวอะไรข้ามาแต่ตอนแต่ตามไม่สิ่งเนี่ยในไทยมุ่งอยู่ในขยี้ตัวอะไรชาวเมืองเนาะอะไรอะไรอะไรเนาะบาดบลูเนี่ยข้านาดาเลย เขาบีอะไรข้างหน้าเด็ดเด็ดในทารุอัดชุดอะไรทาตัวทาส่วนยังข้ามหน้าเอาเด็ดเจริญาเบ้เนาะเขาบีเออเราเอริเต้าจันนั่นเนี่ยสามปีเรตุเวอัดเวจุลยามเนี่ยกูดูฮะบาลเลสโรเต้าจันนี่ได้นั่นเนี่ยอายุมาก็พี่เนี่ยมุกอัดชุดกัลสุบาร์เต้าจันนี่ได้เนาะเต้าจันนี่ได้อะกูเปล่าละมันเนี่ยอายุเปล่าละเออเราเนี่ยอายุเฉยมาก็พี่เนี่ยมุกอัดชุดกัลสุบาร์ เนี่ยนี่มาด้วยแต่จานเนี่ยพอเลยแต่ไม่ยังยิ่งกูชอบพิพิธภัณฑ์กันทุกที่บุเชื่อไปเลยแต่ก็รอเต้าจานเนี่ยสามปีเลยมีปัญชนีกูจีนเขาหน้าว่าแต่กูเด็กก็สั่นหน้าเสียมาก็รอสั่นในตอนมีมาด้วยเขาจะยิ่งไปพิพิธภัณฑ์เขมียังเออสั่นในเนี่ยสั่นมีปัญชนีสั่นในเนี่ยสั่นมีปัญชนีก็ตาเว็บบุท่าเสนอการุยดาวใช้นั่งอยู่เนาะเออมีปัญชนีก็รอเพราะว่ายิ่งมันเช่จีจี เอาเงินเลยเนาะอะคุณเลดาลอเลสุเลนนั่นเลยเอาเงินมุมมาหอบรู้เลยเพราะว่ายิ่งมันเจ็บจีจีเอาเงินเลยตัวบ้ายเวทาเลยมาสุดท้ายสุดมาเนาะที่ก็เป็นสัญญาเนาะที่เป็นสัญญาอยู่บีร์อ่ะมาอะไรปีนี้เต็นอะไรไม่รู้งานไหนเงี้ยเอาตัวบีอะไรไม่ทราบแต่เพียงมันเนาะก็บอกว่ามาจีจีเนาะมันทารีกิสัตว์จะคู่กูแล้วสองนายมุ่งเชนี่จะคู่อะไรมาพอเลยเนี่ย นั่นนะคะส่งสารสารโจษาธาตุมีอาเพียงกองยาเลยส่งสารสารลูกเดียวเลยอาจจะจะลูดันลูดันสั่งสาวนั่งเจมส์สีเหลวมีมีก็ส่งมีลูกไล่เตะอาจจะมีโอกาสอาเพียงกองนี่ก็ยาวหลานเลยเนี่ยเนาะเราโจษาตลอดส่งสารตลอดอาจจะเทมเมลล่าลูกสัวมาบ่เนาะเส้นสุดยารนาชูเปล่าเชนตัวเราเล่นขยันจิมูเล็บเชื่อใจนายมาเลยเนาะกว่า ยาวชาตัวอะไรเพื่อนนายเนี่ยอะไรเส้นสุดยารนาเนี่ยเป็นอะไรยังตัวบ้านเล่นเล่ขยันอะไรเพื่อนนายแต่เจ้ามาลูกเนาะเจ้าเนี่ยยารนาเลวยารนาเส้นสุดยารนาเรียงจ้าเวจ้าเรตูดีเล่
ဒီလာထဲမှာနော်စနေနိုင်နဲ့အစားပြုတဲ့ဤပိုင်ရှင်နေဖြစ်ရင်တရိထာနော်သူတို့ဘာလိန်သွားတာဖြစ်နိုင်တယ်ကိုကိုတိုင်းထားမှပြီးပျောက်သွားတာလည်းဖြစ်နိုင်တယ်ပြောချင်တာကတော့ကြောင်းမြတ်ရဏနဲ့ပတ်သက်ရင်ဆုံးရှုံးမှုဖြစ်နိုင်တဲ့အတွက်တရိထားပါလို့ဆိုလိုတာဖြစ်တယ်နောက်တစ်ခါကားအပြောင်းလဲအယောင်းဝယ်တွေမှာရှုပ်ထွေးတတ်ပါလေနော်ကားတချို့ကြတော့ကားကိုအလဲထက်လုပ်ပြီးတော့အပြောင်းလဲလုပ်တာတွေရှိတယ်ဒါမှမဟုတ်ကိုကားကိုရောင်းပြီးတော့အခြားမြင့်တဲ့ကားကိုထပ်ဝယ်တာရှိတယ်စသဖြင့်အဲ့လိုကားအပြောင်းလဲပြုတ်လုတာမျိုးတွေဒါမှမဟုတ်ရင်ရောင်းခြင်းဝယ်ခြင်းပြုတ်လုတာမျိုးတွေအဲ့ဒီမှာတော့ရှုပ်ထွေးမှုတွေဖြစ်နိုင်တယ်အဲ့တော့ရှုပ်ထွေးမှုတွေကအမျိုးမျိုးဖြစ်နိုင်တယ်ငွေကြေးနဲ့ပတ်သက်တဲ့ရှုပ်ထွေးမှုဖြစ်နိုင်တယ်စာချုပ်စာတမ်းနဲ့ပတ်သက်တဲ့ရှုပ်ထွေးမှုဖြစ်နိုင်တယ်ပိုင်ဆိုင်မှုနဲ့ပတ်သက်တဲ့ရှုပ်ထွေးမှုတွေဖြစ်နိုင်တယ်အဲ့တော့ဒါတွေကိုသိထားရင်ကိုဝယ်ခြင်းရောင်းခြင်းလုပ်မယ်ဆိုရင်သေချာစီစစ်ဖို့တတိထားလို့ရသွားတာပေါ့နော်ပြိပခရီးအတွက်အကူအညီပေါ်လာလိမ့်မယ်နော်ပြိပခရီးနဲ့ပတ်သက်ပြီးတော့စီစဉ်ထားတယ်အရာမထင်သေးဘူးဆိုရင်အခုအညီပေါ်လာပါလိမ့်မယ်တဲ့เนาะတယောက်ယောက်ကကိုယ့်ကိုဒါလေးလှုပ်လိုက်ပါလားဆိုတော့လှုပ်ကြည့်လိုက်တဲ့အခါမှာเนาะဥမာဆရာမတပည့်တယောက်ဆိုလို့ရှိရင်เนาะဟိုဒါလေးနဲ့ရည်ရွယ်ပြီးတော့ဟိုပါတိုက်ဆိုင်လို့ပါအခုတရိယလို့ပြောတာเนาะဆရာမကအဲဘယ်ချိန်မှာဒီနိုင်ငံသားသွားဖို့အတွက်ဒီစာမေးပွဲအောင်လိမ့်မယ်လို့เนาะအောင်လိမ့်မယ်လို့ပြောထားပေမဲ့သူတို့က reset ထွက်မလာတော့သူတို့စိတ်ထဲမှာဆရာမကိုပြောရမှလည်းအာနာတော့မပြောဘူးသူတို့ကမအောင်လို့ reset မထွက်တာပေါ့နော်သူတို့ email ကိုလည်း reset မပို့တာပေါ့အဲ့တော့မဟုတ်ဘူးနောက်တော့မှဘာဖြစ်လဲဆိုတော့ဆရာမကဖုန်းဆက်ပြီးသူတို့ရှီကလှုပ်ရှားမှုမတွေ့တော့ဟိုကဆရာကလုံးဖုန်းလန်းဆက်တယ်ဟို reset ကြည့်ပြီးတော့ဟမ်းနဲ့မရောက်ဘူးတဲ့မဟုတ်ဘူး email ပို့ထားတယ်ဆိုတော့ email ကတစ်ခါလေးကြိုက်ရင်အားလုံးသိတဲ့အတိုင်း spam နဲ့ကိုရောက်သွားတယ်နော်ရောက်သွားရင်မမြင်ရဘူးဒီဘက်မှာတစ်ခါလေးလောလောဆယ်ဖြန့်ကြည့်လို့ရှေ့မျက်နှာစာမှာမမြင်ရဘူးပေါ့အဲ့လိုရောက်သွားတတ်တယ်အဲ့တော့အဲ့ဒီမှာရောက်နေတယ်သူကြည့်လိုက်တော့အိုးအောင်သွားတယ်ပေါ့တော့ဆရာမဒီချိန်မှာပညာရေးသူ့အတွက်ကောင်းတယ်အောင်ကိုအောင်မယ်လို့သူရှေ့မှာစူးစမ်းခဲ့တာအခက်ခဲတွေအများကြီးရှိခဲ့တယ်ဒါပေမဲ့အခက်ခဲရှိတော့သူစိတ်ကညစ်နေပြီဒါပေမဲ့ဆရာမပြောလိုက်တာအောင်ကိုအောင်မယ်ဒီချိန်မှာအဲ့လိုပြောလိုက်တယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့သူအောင်မယ်မသိဘူးအခုဆရာမပြောချင်တာကဘာလဲဆိုတော့အခုညီပေါ်မယ်ဆိုတာသူနိုင်ငံသားသွားပြီးပညာသင်ဖို့ဒါပေမဲ့အဲ့ဒီဟာကိုသူမသိဘူးပြက်နေတယ်အဲ့တော့သူ့ကိုဘသူကကူညီလိုက်တယ်ဆိုတော့ဆရာမလှမ်းပြီးတော့တကယ်တော့လှမ်းပြီးဘသူမှသတိမပေးဘူးလေကိုကကိုကြည့်လေဒါပေမဲ့အကူအညီပေးလိုက်တယ်လှမ်းပြီးတော့ကြည့်ဟဲ့အဲ့တဲကိုရောက်အဲ့တဲအဲ့ငါပို့ထားတယ်ဆိုတော့သူကဝင်နောက်ပြီးရှာလိုက်တော့ဟိုထဲမှာဝင်နေတယ်ပေါ့နော်အဲ့လိုသိရတယ်အဲ့တော့ဘာပဲပြောပြောကိုလမ်းစာပြောင်းနေတာပဲဖြစ်ဖြစ်မေ့လျော့နေတဲ့ကိစ္စမျိုးပဲဖြစ်ဖြစ်နိုင်ငံရခြားသွားဖို့အခြေအနေတစ်ခုအတွက်တရားရောက်ကလမ်းစာပေါ်ပေးတာဖြစ်ဖြစ်နော်နီးပေးလမ်းပြပဲဖြစ်ဖြစ်ဂတိပေးတာပဲဖြစ်ဖြစ်အဲ့လိုအကူအညီတစ်ခုခုပေါ်နေတယ်တဲ့ဒါကိုပြောချင်တာပါနော်အဲ့တော့နောက်တစ်ခါအိမ်ဆောင်ကြီးအိမ်ဆောင်ကြီးနဲ့ပတ်သက်ရင်ကောင်းတယ်တဲ့ဒီလားဒါပေမဲ့လည်းတဲ့ပဝင်းကျင်နဲ့ဆွေမျိုးတွေကြောင့်စိတ်နောက်ရှက်ဖြစ်ရတတ်တဲ့အတွက်ဒါတွေကိုသတိထားတဲ့နော်အာအိမ်ဆောင်ကြီးကတကယ်တော့သူတို့နှစ်ယောက်ကကောင်းကြတယ်ပေါ့နော်ကံတရားကြတော့ဒါပေမဲ့တဲ့အနီးအနားမှာရှိနေတဲ့နော်မိတ်ဆွေတွေနော်အနီးအနားမှာရှိနေတဲ့ပတ်ဝန်းကျင်တွေဆွေမျိုးတွေအဲ့ဒါကိုအကြောင်းပြုပြီးတော့ပဲနော်ဒါစိတ်နောက်ချက်တွေဖြစ်စေတတ်တယ်ဒါဆိုရင်ဘာတရိထားရမလဲနော်အပြင်သတင်းအတွင်းမသိနဲ့ပေါ့အတွင်းသတင်းအပြင်မသိနဲ့ပေါ့အဲ့ဒီလိုဆိုရင်အဲ့ဒီပြဿနာမရှိတော့ဘူးပေါ့နော်အဲ့ဒီလိုလေးတရိထားလိုက်ရင်ရပါပြီအဲ့တော့အချစ်ရေးကမိမိချစ်ခင်စုံမဲ့သူပေါ့မိမိကိုချစ်ခင်စုံမဲ့သူပေါ်ပြီးကန်းလှမ်းတာခံရမယ်တဲ့နော်စနေနေနဲ့အစပြုတဲ့ပုံကိုရီနော်အာဟိုပြောရရင်တော့မထစ်မှတ်ဘူးပေါ့နော်သူ့ကိုဘယ်ချိန်ကဘယ်လိုကြည့်ပြီးတော့သဘောတွေကျနေလဲမသိဘူးအဲ့တော့ဒီလထဲမှာပုံကိုလာပြီးတော့နော် propose လုပ်မှာပေါ့နော်မင်းကိုနှစ်သက်ပါတယ်ညံ့လို့ပါတယ်အော်ဆမခဏခဏပြောတယ်နော်ဒါယောက်ျားလေးဘက်ကပြောတာလည်းမဟုတ်ဘူးမိန်းကလေးဘက်ကပြောတာလည်းမဟုတ်ဘူးစနေနေနဲ့အစပြုတဲ့အမိပိုင်ရှင်နေအားလုံးမျိုးသားအမျိုးသမီးအကုန်လုံးကိုပြောတာနော်မိန်းကလေးတိလဲယောက်ျားလေးကိုပြောခွင့်ရှိယောက်ျားလေးတိလဲမိန်းကလေးကိုပြောခွင့်ရှိတယ်ဒါလူအခွင့်အရေးဒါသူတို့ဒါကောက်ကောက်ဖီလင်းကိုထုတ်ပြောတာပြောခွင့်ရှိတယ်အဲ့တော့ဘယ်သူကဘယ်သူကိုပြောတာလဲပုံသေးကားချက်တတ်မှတ်ထားခြင်းမဟုတ်ဘူးနော်မိမိကိုနှစ်သက်တဲ့သူပေါ်လာပြီးမိမိကိုကန့်လန့်တာမျိုးခံရမယ်ကန့်လန့်တယ်ဆိုတာလက်ထပ်ပြစီကန့်လန့်တာလည်းဖြစ်နိုင်တယ်လို့မင်းကိုငါနှစ်သက်ပါတယ်လို့ကမ်းလန်းတာလည်းဖြစ်နိုင်တာပေါ့နော်အဲ့လိုမျိုးကြီးဖြစ်နိုင်ပါလေဒါကတော့မင်္ဂလာစကားဖြစ်တဲ့အတွက်ဆရာမတော့နော်ဒါလေးကိုအကျယ်တပွင့်လေးရှင်းပြတာပါနော်တယောက်နဲ့တယောက်ချစ်ကြတယ်ဆိုတာမင်္ဂလာစကားပဲလေနော်နောက်ကျဲမကြီးကျဲမကြီးကသွေးတိုးတာနဲ့အစားမှားတာ
အဲ့ဒါတော့ပြစ်နိုင်တယ်တလာလုံးအထူးသဖြင့်တော့နော်သွေးတိုးတာဆိုတာကကြီးကြီးငယ်ငယ်ဖြစ်နိုင်တယ်နော်အဲ့တော့အစားမှားတာလည်းဖြစ်နိုင်တာလေအဲ့တော့သွေးတိုးလို့ပြောလိုက်တာနဲ့ဆရာမတို့ဟိုအချိန်ကာလကသွေးတိုးလို့ပြောလိုက်တာနဲ့လူကြီးတွေပဲဖြစ်တယ်လို့သတ်မှတ်တာအခုအချိန်ကာလမှာအဲ့ဒီသွေးတိုးဆိုတာလူငယ်တွေမှာပါဖြစ်ဒါကြောင့်အခုဆရာမဟောတဲ့သွေးတိုးခြင်းဆိုတာဟာလူငယ်ဖြစ
င်းအစပြုတဲ့ညီပိုင်ရှင်တွေနော်ဒီလမှာပြုလို့ရမယ့်ကုတ္တဝါမိမိရဲ့မွေးနေ့မှာမိမိရဲ့မွေးနေ့လို့ပြောလိုက်တဲ့အတွက်စနေဟုတ်ချင်မှာဟုတ်နော်စနေနေ့နဲ့အစပြုထားတဲ့ညီပိုင်ရှင်ပေမဲ့စနေနေ့နဲ့နော်စနေသားသမီးဟုတ်ချင်မှာဟုတ်မယ်အဲ့တော့ဆရာမအခုပြောတာစနေနေ့လို့မပြောဘူးမိမိမွေးနေ့လို့ပြောပါတယ်အဲ့တော့မိမိရဲ့မွေးနေ့မှာစနေသားတန်ဃာတော်ကိုခနဲ့တည်းရန်လှူဒန်းပေးဖို့ဖြစ်ပါတယ်နော်မိမိရဲ့မွေးနေ့မှာဥဟာအင်္ဂါသားသမီးဖြစ်မယ်နာမည်ကိုစနေနံအဖွင့်နဲ့ပေးထားတယ်ဒါဆိုရင်ဒီအဟောကိုနားထောင်ပြီးတော့မိမိရဲ့မွေးနေ့ဖြစ်တဲ့အင်္ဂါနေ့မှာစနေသားတန်ဃာတော်ကိုခနဲ့တည်းရန်လှူရမှာဖြစ်တယ်ဆရာမရေဒါဆိုလို့ရှိရင်ဒီတလတာမှာစနေကနော်လေးပတ်မှာ၄ချိန်ရှိတယ်အော်လေးချိန်လုံးကမဟုတ်ပါဘူးတစ်ချိန်ထူရင်ပြည့်စုံပါเนาะအဲ့ဒီလိုထူတန်းပေးပါဒါဆိုရင်တော့စနေနေ့နဲ့အစပြုတ်တဲ့အမိပိုင်ရှင်တွေအတွက်ကောင်းသောကုသိုလ်ဖြစ်ပြီးအားနည်းချက်တွေကိုเนาะကာကွယ်ပြီးကောင်းမွန်တဲ့အကြောင်းအချင်းအရာတွေကိုအင်အားကြီးမားတဲ့အထောက်အပံ့ကောင်းတွေဖြစ်ပေါ်စေမှာဖြစ်ပါလေဒါဆိုရင်တော့ဆံမကအမိများမှပြောတော်ကံကြမ္မာအဟောဆိုတာကိုတနင်္ဂနွေကနေစပြီးစနေအထိเนาะဟောခဲ့ပြီးပါပြီကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေတင်ဆက်နေတာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ဟာဆိုရင်ဒီဟောင်းမြတ်ကိုပူဇော်ပြီးတင်ဆက်နေတဲ့ချန်နယ်ဖြစ်တယ်ခင်ဗျာဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကိုပြန်ဆက်ကြပါဟောင်းမြတ်ဟောင်းမြတ်အမြဲတမ်းစီနေရတဲ့လည်းမင်းသားအားလုံးကိုတောင်းလဲမြောင်ဆက်လုပ်ဖို့ဒီလိုကျေးဇူးများရည်ကြပါစေ။ကာယရဏကဝိညာဏဓာတုရာတံသုခာနိသဓမ္မာနဲ့အောက်ကရပစီနမစေယော။ဒုက္ခာနဲ့သကုဝိညာဏဓာတုရာတံသုခာနိသဓမ္မာနဲ့အောက်ကရပစီနမစေယော။သတ္တနာကရဝိညာဏဓာတုရာတံသုခာနိသဓမ္မာနဲ့အောက်ကရပစီနမစေယော။ကာဏယရဏဝိညာဏဓာတုရာတံသုခာနိသဓမ္မာနဲ့အောက်ကရပစီနမစေယော။သာသနာ့ဇေဝဝိညာဏဓာတုရာတံမုက္ခနိသရမာနအောက်ကရပစီနပစံယောဘုရဘာယနာကဝိညာဏဓာတုရာတံမုက္ခနိသရမာနအောက်ကရပစီနပစံယောဒုပါနံသတ္တနာကနာယသနာသာသနာဘုရဘာယမနောဓာတုရာတံမုက္ခနိသရမာနအောက်ကရပစီနပစံယောဉာဏုပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တနိဉာဏုပမနောဓာတုရာသာမနောဝိညာဏဓာတုရာသာတံမုက္ခနိသရမာနအောက်ကရပစီနပစံယောဥဇိယနိတိတောနိတိတောအမှန်ပဲနေပါရှင်မယအလုံးမဲ့ခொနဲ့သားမီခொနဲ့ကကျွန်တော်တို့ရဲ့မင်းသိငါ channel ကိုကြည့်ရှုပြီးပိတ်သားပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ